Hello အားလုံးပဲမင်္ဂလာပါ Global Gaming Facebook Page နဲ့ YouTube Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဗျာဒီနေ့ကတော့ GoBack အကြောင်းလေးကိုလာပြီးတော့မှပြောပြပေးတာပဲဖြစ်ပါတယ်ဒီလားစသချင်းလားမှာ GoBack ကတော့သူတို့ဘက်ကနေပြီးတော့ Hero Skin ကိုထုတ်ပြီးတော့မှဒီလိုမျိုး Skin လေးပေါ့နော်အလားစင်တဲ့ Design ပုံစံလေးကိုထည့်ထားပေးတာဖြစ်ပါတယ်ဒီ Answer တုံးလေးပဲဖြစ်ပါတယ်ဒါလေးကတော့ကျွန်တော်အပြင်းပြေ Game ထဲမှာဝင်လို့ရှိရင်စောစရာမရှိလူစောင့်နေတဲ့အချိန်မှာဆိုရင်တော့ COC ဘက်ကနေ Answer တုံးလေးလိမ့်ခိုင်းတာပဲဖြစ်ပါတယ်ဗျာအဲ့တော့ Answer တုံးလေးလိမ့်ခိုင်းတဲ့အနေအထားမှာ COC Player တွေတော်တော်များများကတော်တော်လေးကိုစိတ်ဆိုးတယ်ဒီလိုမျိုးသူတို့ကို Hero Skin မပေးဘဲနဲ့ဒီလို Answer တုံးကြီးထည့်ပေးကဘလို့မှအဆင်မပြေဘူးဆိုပြီးတော့ COC ရဲ့ဒီ comment out တွေမှာဘောနော COC official page ရဲ့ Twitter တွေ YouTube out တွေမှာဒါဝိုင်းမျိုးမှ white call လောက်ကြတယ်ဆဲကြတယ်ဘာညာအရန်များလာတဲ့ဒီ player တော်တော်အများစုကဒီ comment တွေ out တွေမှာညင်းခုန်ပြီးတော့တော်တော်လေးပြဿနာလေးတွေအကြီးအကျယ်လေးဖြစ်သွားတယ်ဗောနော player နဲ့ဒီ COC ကကုမ္ပဏီရဲ့ super sale နဲ့ပေါ့တော်တော်လေးအဲ့လိုမျိုးလေးတွေပြဿနာလေးဖြစ်သွားတယ်အဲ့လိုပြဿနာလေးတွေဖြစ်သွားတဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ COC ကနေပြန်လည်ပြီးတော့ဒါ hero skin ကိုထည့်ပေးလိုက်တာပဲဖြစ်ပါတယ်ဗျာဘယ်လိုမျိုး hero skin ထည့်ပေးလိုက်လဲဆိုတော့ legendary hero skin ကိုထည့်ပေးလိုက်တာပဲဖြစ်ပါတယ်ဗျာ legendary hero skin ဆိုတာကကိုဘော့ဒါအရင်ဗီဒီယိုမှာပြောပြပြီးသားဖြစ်တဲ့ဒီ skin ကဒေါ်လာ 9.99 နဲ့ရောင်းချပေးမဲ့ legendary skin ဖြစ်ပါတယ်ဗျ25ရက်နေ့မှလာမဲ့ skin ကိုဒါဂူပတ်ထဲမှာထည့်ပေးလိုက်တာပဲဖြစ်ပါတယ်စိတ်ဆိုးပြီးပဲပေးလာရွယ်ပြီးတော့ပေးလာတော့မသိဘူးတော့ရှေ့မှာလဲကျွန်တော်အလားစင်တဲ့ဟာလေးပေးတဲ့ပြင်နောက်မှလဲဒါလုံးဝ hero skin ကိုထည့်ပေးတဲ့ပြင်အောက်မှာ beta version နှလုံးပါပါပါသေးတယ်ဗျတချို့ပေးတယ်မှာဆိုလို့ရှိရင်တော့မတူညီတဲ့ဒီလိုမျိုးပုံစံလေးတွေတွေ့ရမှာဖြစ်ပါတယ်ဆက်ဆက်ဖူးမိခြင်းမှာဆိုလို့ရှိရင်တော့ဒါ starဒီ20ကိုထည့်ပေးတာပါဖြစ်ပါတယ်ဗျ။အောက်လေးမှာအပေါ်မှာကျတော့ကျွန်တော် Legendary Hero Skin Warden ကိုရမယ်။အောက်မှာကျ Star 20ဆိုပြီးတော့မှထည့်ပေးထားတာပဲဖြစ်ပါတယ်ဗျ။အဲ့ဒီပုံစံကိုဒါအခု minute ပိုင်းထဲမှာချက်ချင်းပြောင်းပြီးတော့မှ Beta Potion နှလုံးကိုထပ်ပြီးတော့မှတစ်ခါပြောင်းလဲပြီးတော့ထည့်ပေးလိုက်တာပဲဖြစ်ပါတယ်။ဒီလောက် Go Back ကဝယ်မယ်ဆိုရင်တော့ဒါတော်တော်လေးကိုတော့တန်သွားပြီပေါ့နော်။ကျွန်တော်ဒီပုံမှန်တိုင်းဆိုရင်တော့2600ကဒါဂိတ်ဆုံးသွားပြီပေါ့။ Board of Beating ရဲ့ Board of Hero ရဲ့နှစ်ခုပဲရတယ်။ဒီမှာကျွန်တော်ဂိတ်ဆုံးသွားပြီပေါ့နော်။ဒီဘက်အတန်းကသူတို့တွေဒါပြန်ပြီးတော့မှထည့်ထားပေးတဲ့အတန်းလေးဖြစ်ပါတယ်ဗျ။2600ကို2900မဖြစ်ဘဲနဲ့2600နဲ့မှတက်ဆိုပြီးတော့မှာကိုထည့်ထားပေးတာဖြစ်ပါတယ်ဗျ2600ရလို့ရှိရင် mission လေးအနည်းငယ်လုပ်လိုက်တာတည်းတန်းပြီးတော့မှာ hero skin လေးကိုရရှိမှာပဲဖြစ်ပါတယ်ဒါကြီးကဒါ legendary skin ထည့်ပေးတယ်ဆိုတာကဒါပထမအဦးဆုံးပဲလို့တော့ပြောလို့ရမယ်ထင်တယ်ဗျတော်တော်လေးကိုမှာကိုမိုက်ပါတယ်အောက်က beta potion နဲ့ရမယ်အရှိမှာဆိုလို့ရှိရင်လဲဒါအလှဆင်တဲ့ဟာလေးကလည်းရအောင်မှာဆိုတော့တော်တော်လေးကိုမှာကိုမိုက်သွားပြီဒီလောက် go back ကနှမျိုးရလိုက်တဲ့သဘောမျိုးပါပဲဗျသူတို့ဘက်ကတော့အစားတော့ကျွန်တော်ဒီ skin လေးကိုပြောင်းလဲပြီးတော့ထည့်ပေးလိုက်တယ် player တွေဘလို့ရှိမလဲပေါ့ player တွေကိုရမလားဆိုတဲ့အနေထားလေးနဲ့လှုပ်ကြည့်တယ်တကယ် player အများစုကတော်တော်လေးများတဲ့ player တွေအကုန်လုံးကဝိုင်းပြီးတော့မန်းကြတော့ဒါ COC ဘက်ကမဖြစ်ဘူးပြောင်းလဲပြီးမှရမယ်ဆိုပြီးတော့မှဒီမျိုး skin လေးကိုပြောင်းလဲပေးလိုက်တာဖြစ်ပါတယ်ဗျ COC ရဲ့ official page တွေမှာမဟုတ်ဘဲနဲ့ creator video တွေအောက်တွေမှာလည်းဒါ comment တွေအများကြီးတွေ့ရတာမလို့ဒီလိုမျိုးလေးပြောင်းလဲပေးလိုက်တာပဲဖြစ်ပါတယ်ဒီလောက် go back ကတော့ဝယ်သင့်ပါတယ်ဒါမျိုးကနောက်တစ်ခါထပ်မရပါဘူးဘာလို့လဲဆိုတော့စိတ်ဆိုးပြီးတော့ပေးတာဖြစ်ပါတယ်သူတို့ကစိတ်ဆိုးပြီးတော့ဘေးကိုရီးယားလည်းစိတ်ဆိုးပြီးတော့ပြောတဲ့ဟာစိတ်ဆိုးပြီးတော့ပေးလိုက်တဲ့သဘောမျိုးပါပဲဗျ legendary skin ဆိုတာကဘယ်တော့မှဒီ go back မှာမပေးတဲ့ skin ပါပဲဗျဝယ်ဖို့ကအရန်တန်တဲ့လာပဲဖြစ်ပါတယ်ဗျနော်နောက်လိုက်ကြရင်ဒါမျိုးကပဲတော့မှတွေ့ရတာမှမဟုတ်ပါဘူးပထမအဦးဆုံး COC ကပေးတဲ့ go back မှာ legendary skin လေးပဲဖြစ်ပါတယ်ဗျကိုယ့်စီကနေဝယ်ခြင်းနဲ့ brother လေးကကြာ viper နေတစ်စင်းပြီးတော့ကျွန်တော် telegram နေတစ်စင်းကျွန်တော်စီကနေလာဝယ်လို့ရပါတယ်ကိုယ်တိုင်ဝယ်တတ်တဲ့ brother လေးကကျွန်တော် senior မှာကိုဘော့စ်လို့ရိုက်ထည့်ပြီးတော့ကျွန်တော် channel လေးကို support ပေးလို့ရပါတယ်ဗျအားလုံးပဲပိုင်ပိုင်ပါဒီ video လေးတော့ပါပဲဗျကိုဘော့ရဲ့ video လေးကို like လေးနှိပ်ပြီးတော့မှအပိတ်ကြပါကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်အားလုံးပဲ bye bye ပါဗျာ